တခေါက်တော့ကွယ်လာစီခြင်းနဲ့ထနောင်ပင်သားလဲကမောင်းပင်နောက်ဆွဲတရတော်ဝိုင်းနဲ့ရွာနာရမယ်ပြောရပါကွယ်ကျောင်းကဖယားများနဲ့ရွာဦးထိပ်ပါကွယ်လောင်းလေးကလေးပြီးတယ်ချောင်းရီကလေးကြီးကြီးလေးလေးတန်းစပါရဲ့လာခဲ့ကွယ်အခါတလဲလဲလာခဲ့ကွယ်စီလို့သာဂျုံနေပဲကျောက်တော်တာသူသဘောဖြူလို့ကွယ်ရိုးရိုးသားသားဖိတ်ခေါ်ပါတယ်လာခဲ့ကွယ်အခါတလဲလဲလာခဲ့ကွယ်ရွာသားရ